ကြီးနာမျိုးက82ကြိမ်ရောက်ကချင်ပြည်နယ်နေ့အခမ်းအနားကတော့နာမည်ခေါ်ဝေါ်မှုအငင်းပွားနေတာတွေကြားတဲ့ကနေကျင်းပနိုင်ခဲ့တယ်လို့ပဲဆိုရမှာပါဒီအခမ်းအနားကတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကိုယ်တိုင်တက်ရောက်ခဲ့ပါတယ်အခမ်းအနားနဲ့ပတ်သက်ပြီးတော့ဝေဖန်မှုတွေရှိနေတယ်လို့နိုင်ငံတော်အတိုင်ပင်ခံရဲ့ကြီးစင်နဲ့ပတ်သက်ပြီးတော့လည်းအမျိုးမျိုးဝေဖန်မှုတွေရှိနေပါတယ်နိုင်ငံတော်အတိုင်ပင်ခံရဲ့ဒီကြီးစင်မှာလည်းကချင်ပြည်သူတွေနဲ့လူထုတွေ့ဆုံဆွေးနွေးပွဲကျင်းပခဲ့သလိုဘာသာရေးခေါင်းဆောင်တွေရမီရဖတွေနိုင်ငံရေးပါတီတချို့ကခေါင်းဆောင်တွေနဲ့လည်းတွေ့ဆုံခဲ့ကြပါတယ်။ကိုကံကြမ္မာကိုဖန်တီးခွင့်ရရှိရေးဆိုတာဟာလူလတ်ရေးရဲ့အဓိကရည်ရွယ်ချက်ဖြစ်ကြောင်းနဲ့နိုင်ငံရဲ့အဓိကလိုအပ်ချက်ဖြစ်တဲ့ငြိမ်းချမ်းရေးဟာလည်းတိုင်းပြည်အတွက်မရှိမဖြစ်လိုအပ်တယ်လို့ကချင်ပြည်နယ်နေ့အခမ်းအနားမှာနိုင်ငံတော်အတိုင်ပင်ခံကပြောဆိုခဲ့ပါတယ်။ကျမတို့လွတ်လပ်ရေးကိုပြင်းပြဖို့ဆိုလို့ရှိရင်ပြည်တွင်းရေးမြင့်ကြိုင်းရေးဟာအင်တာမအရေးကြီးပါတယ်လွတ်လပ်ရေးရည်ရွယ်ချက်ဖြစ်တဲ့ဥက္ကံကျမကိုဖန်တီးရေးကျမတို့ရဲ့နိုင်ငံသူနိုင်ငံသားများစိတ်လုံးညုံရေးအတွက်ဆိုလို့ရှိရင်ငြိမ်းချမ်းရေးဟာလည်းမဖြစ်မနေရရှိရမယ့်အရာတစ်ခုဖြစ်ပါတယ်ကျမတို့ဟာဘာဖြစ်လို့ဥက္ကံကျမကိုဖန်တီးခြင်းလဲဆိုတော့ပြန်ပြီးစဉ်းစားကြည့်လိုက်တဲ့အခါကျရင်စိတ်လုံးညုံမှုရခြင်းလို့ပါသူများရဲ့လက်ထက်မှာကိုကလူများလက်ထက်ကရေးလို့လူများရဲ့ဆုံးဖြတ်ချက်အရာကိုယ့်ရဲ့ကံကြမ္မာဖြစ်ရမယ်ဆိုလို့ရှိရင်ဘယ်လိုမှကျမတို့ဟာစိတ်လုံးပြုံမှုရှိနိုင်မှာမဟုတ်ပါဘူး။ဒါကြောင့်မလို့ကျမတို့ရဲ့လွတ်လပ်ရေးဖာကင်ကြီးမှာကိုယ့်ကံကြမ္မာကိုဖန်ဆင်းခြင်းနဲ့ကိုယ့်နိုင်ငံရဲ့လုံခြုံရေးအတွက်ကိုယ့်ရဲ့နိုင်ငံသူနိုင်ငံသားရဲ့စိတ်လုံးပြုံရေးရုပ်ပိုင်းဆိုင်ရာလုံခြုံရေးအတွက်တာဝန်ယူခြင်းနဲ့ဆိုတဲ့ဟာကိုပေါ်ပြသွားတာပဲဖြစ်ပါတယ်။ကိုကျမကိုဖန်တီးဖို့အတွက်ဖန်တီးရတဲ့တာဝန်နဲ့ဖန်တီးနိုင်တဲ့အရေးချင်းတွေလည်းရှိဖို့လိုအပ်တယ်လို့နိုင်ငံတော်အတိုင်ပင်ခံကပြောဆိုခဲ့ပါတယ်။နိုင်ငံတော်အတိုင်ပင်ခံကကိုကျမကိုဖန်တီးခွင့်နဲ့ပတ်သက်ပြီးတော့ပြောဆိုနေချိန်မှာလည်းတစ်ဖက်မှာတော့လက်တွေ့မှာပြည်내အစိုးရကိုယ်တော်လုံပိုင်ခွင့်တစုံတရာမပေးဘဲအဆဆအယယဘိုဟိုကနေပဲကင်တွယ်ဖြစ်ရှင်းနေတာဟာအပြောနဲ့လက်တွေ့ကွာခြားနေတယ်လို့လည်းကချင်ရက်ဘက်အဖွဲ့အစည်းတချို့နဲ့ကချင်နိုင်ငံရေးပါတီတချို့ကထောက်ပြထားကြပါတယ်။စကလုံးအရာကတော့ပြောတာပေါ့နော်ဒါစကလုံးအရာတော့ပြောတယ်ဒါမှလည်းလက်ရှိအနေထားအထိကျွန်တော်တို့ဒီတိုင်းဒါအရေးနဲ့ဆက်ဆက်ပြီးမှပေါ့တိုင်းဒါအရေးနဲ့ဆက်ဆက်ပြီးမှကျွန်တော်တို့ကဒီတိုင်းဒါတစ်ခုအထိမရှိဘူးလို့ကျွန်တော်တို့ကအတူချုံအဲ့လိုမျိုးပဲတုံးတက်တယ်ဆိုတော့စကလုံးအရာကတော့ကျွန်တော်တို့ကဒီဟိုတူနိုင်ငံတော်တိုင်ပင်ခံတော်ဆန်းစုကြည်ပေါ့နော်တူပဲမဟုတ်ဘူးအရင်ကဦးသိန်းစိန်ကအစဒီပြည်ထောင်စုစနစ်တွေဖက်ဒရယ်တွေတရားကျွန်တော်တို့ပြောနေပြီးတာပဲဟိုစကလုံးအရာကကျွန်တော်တို့ကဒါဒါဘာမှမဆက်မှုပေါ့เนาะအခုကတော့ဆိုတော့ဒါကြောင့်ကျွန်တော်တို့အဓိကလိုချင်တာဒီဟိုအဲ့လိုမျိုးပုံစံမဟုတ်ဘူးပေါ့ဆိုတော့အမှန်တကယ်ဒီကချင်ပြည်နယ်တစ်ဖက်ကပြန်ပြောမယ်ဆိုရင်တော့ကချင်ပြည်နယ်အစိုးရအဖွဲ့ကဘယ်လောက်ထိလုံပိုင်ခွင့်ရှိလဲဘယ်လောက်ထိကချင်ပြည်နယ်အစိုးရကကချင်ပြည်သူလူထုအပေါ်မှာဘယ်လောက်ထိတာဝန်ယူတာဝန်ခံမှုရှိလဲဘယ်လောက်ထိကောင်းခံတယ်လဲဆိုတော့ကချင်ပြည်နယ်အစိုးရအဖွဲ့ကကချင်ပြည်သူလူထုအပေါ်မှာအဲ့လောက်ထိတာဝန်ယူတာဝန်ခံမှုမရှိဘူးအားလုံးနေပြီးတော့ပဲဆိုတော့ဒါကကိုပိုင်ကိုကချမကိုဖန်တီးရဲ့အစ်စ်မပြောနဲ့ဆိုတော့လုတ်ပိုင်ခွင့်အာဏာတောင်မှအတိုင်းတာတစ်ခုထိမရှိဘူးနိုင်ငံတော်အတိုင်ပင်ခံရဲ့ဒီခီးစင်ဟာကွဲလွဲမှုအငင်းပွားမှုဖြစ်နေတဲ့ကချင်ပြည်နယ်နဲ့အခမ်းအနားခေါင်းစဉ်ကိစ္စဝင်ရောက်ဖြေရှင်းပေးတယ်ဆိုတာထက်ပြည်နယ်အတွင်းကဌာနေတိုင်းရင်းသားတွေကိုဖြိုခွဲတဲ့ပုံစံမျိုးအသွင်ဆောင်သွားတာကြောင့်ပဋိပက္ခတွေပို့ပြီးတော့ဖြစ်ပွားလာမှာကိုလည်းစိုးရိမ်နေလို့ KSPP ပါတီကခေါင်းဆောင်တူဦးကပြောပါတယ်ဒီအားလေဒီပြည်နေလွတ်တော်ကနေပြည်နေဝန်ကြီးချုပ်ကနေဆုံးဖြတ်လို့ရတဲ့အပိုင်းတွေဖြစ်ပါတယ်ဒီအပြည့်တနာတွေဖြစ်တဲ့ဟာတွေလည်းပြည်နေအစိုးရကနေဆုံးဖြတ်လို့ရတဲ့ပြည်လုံခဲ့တဲ့တစ်ချိန်လုံးကဟိုဒီကနေတုံးလာတဲ့အတုံးလုံးပဲတုံးခဲ့တယ်အခုမှဒီဟိုဟာဒီဟာဖြစ်တယ်ဆိုတဲ့ဟာကိုပြည်နေအစိုးရကနေဆုံးဖြတ်လို့ရတယ်ဒါတွေကိုအောင်ဆန်းစုကြည်ကသူကဆုံးဖြတ်ပြီးမှသူကဆရာကြီးလုပ်တဲ့အပိုင်းဒီပုံစံမျိုးနဲ့တွေ့မြင်နေရတယ်ဒါတွေကတိုင်းရင်သားစီးလုံးညီညွတ်မှုအတွက်သူကဘလို့မျိုးမြင်တယ်လဲသူဘလို့စဉ်းစားဆရာဝေဖန်ဆရာဖြစ်နေတယ်ဆိုတဲ့အပိုင်းကိုတော့ကျွန်တော်ပြောလို့ပါတယ်ပြည်နယ်အစိုးရနဲ့ဆုံးဖြတ်လို့ရတဲ့ဟာတွေကသူကိုယ်တိုင်လာပြီးမှဒါတွေလုပ်သွားတယ်ဒါကြောင့်တဖက်ကနေစီယုံတရားတော့ရှိသလိုတဖက်ကနေလည်းဖြိုခွဲတဲ့တိုင်းဒါကျွန်တော်ကချင်ရအတွင်းရေးကိုဖြိုခွဲတဲ့ပုံစံမျိုးလဲကျွန်တော်မြင်နေရတယ်ဒါကိုလည်းကျွန်တော်ပြောချင်တယ်ဒါမျိုးတွေကနောင်နောင်ကိုမဖြစ်စေချင်ပါဘူးတကယ်တော့ကျွန်တော်ကအကုန်လုံးစုစုစီစီနဲ့လုပ်ရမယ့်အချိန်မှာအစိုးရပဲဖြစ်ဖြစ် NLD ဖြစ်ဖြစ်အကုန်လုံးတိုင်းရင်းသားတွေစုစည်းတဲ့အားမျိုးကိုပဲဖြစ်စေချင်ပါတယ်
ီကြီးစင်မှာကချင်နစ်ချင်းခရိယအဖွဲ့ချုပ် KBC ကတော့ကချင်လွတ်လပ်ရေးအဖွဲ့ KIOKI အနေနဲ့အပြည့်ရဲ့လက်မှတ်ရေးထိုးနိုင်ဖို့မြောက်ပိုင်းမဟာမိတ်၄ဖွဲ့လုံးတပြိုင်တည်းလက်မှတ်ရေးထိုးနိုင်ရေးတမတော်ဘက်ကလက်ခံပေးဖို့လိုအပ်တယ်လို့ပြောဆိုခဲ့ပါတယ်IDB เนี่ยပြန်ရေးကိစ္စလေးကိုဆောင်ရွက်ပြရအဓိကတော့ဒီအခုဒီ IDB ဒီနေရပြန်တဲ့ချိန်မှာလုံခြုံစွာနေရပြန်ရေးကတော့ဒီ TIA နဲ့တမတော်နဲ့ဒီ bilateral ceasefire ကအဓိကဖြစ်တယ်ဆိုကြောင်းအဲ့ဒါဖြစ်ဖို့ကလည်းဒီ၄ဖွဲ့နဲ့ပြန်တဲ့ဒီပထမအဆင့်နေနဲ့ဆလမတ်ထိုးဖို့နေရာမှာတမတော်ဘက်ကဟိုလက်ခံဖို့လိုတဲ့အကြောင်းပေါ့ဒီမှာပဲnext step ကိုတွားတဲ့အချိန်မှာကိုရဲ့ policy နဲ့ကိုတွားဖို့ဖြစ်ပါတယ်ဆိုတော့အကြောင်းအဲ့ဒါမှသာလဲဒီ IDP တွေကလုံခြုံစွာပြန်နိုင်မယ်ဆိုတော့အကြောင်းကိုကျွန်တော်ပြပြခဲ့ဇန်နဝါရီလ9ရက်နေ့ကကချင်ပြည်နယ်မြစ်ကြီးနားမြို့မှာရှိတဲ့ KBC ရုံးမှာနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နဲ့ KBC ကတာဝန်ရှိသူတွေတွေ့ဆုံစဉ်မှာတင်ပြတောင်းဆိုခဲ့တာဖြစ်တယ်လို့လည်းဒေါက်တာခါလမ်ဆမ်ဆွန်ကပြောပါတယ်ငင်းချင်ရေးအတွက်အကောင့်ထဲပေါ်နိုင်မှသာကချင်စစ်ဘေးရှောင်တွေနဲ့နေရက်ပြန်နိုင်မှဖြစ်တာကြောင့်အခုလိုမျိုးထဲ့သွင်းတောင်းဆိုရတာလို့လဲဆိုပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒေါင်ဆန်းစုကြည်ကငင်းချင်ရေးလုပ်ငန်းစဉ်တွေကိုဆောင်ရွက်ရမှာတဦးတယောက်တစ်ဖွဲ့တည်းလှုပ်ဆောင်လို့မရကြောင်းဒါကြောင့်အားလုံးပါဝင်လှုပ်ဆောင်ပေးဖို့တိုက်တွန်းပြောဆိုခဲ့တယ်လို့လဲ KBC ဥက္ကဋ္ဌကဆိုပါတယ်တိုင်ပင်ခံကလည်းဒီခရီးရန်ဖွဲ့စည်းများအနေနဲ့ဘောဒီယေရှုကိုယ်တိုင်ကငြိမ်းချမ်းရေးအရှင်ဖြစ်တဲ့ကြောင့်တော့ပုံနားလည်ပါပါဆိုတော့လည်းပြောခဲ့ပါတယ်ဆိုတော့ကျွန်တော်တို့ကလည်းငြိမ်းချမ်းရေးအတွက်အထူးသဖြင့်တော့တရားမျှတဖို့ပေါ့နော်ကျွန်တော်တို့ရှေ့ဆက်ပြီးမှဘယ်လိုအစိုးရနဲ့လှုပ်ဆောင်တော်ဖို့လိုတယ်လဲဆိုတော့ကျွန်တော်တို့ဆက်လက်တက်လို့ဆောင်တော်ဖြစ်ပါတယ်ဆိုတော့ပြောစီပါနိုင်ငံတော်တိုင်ပင်ခံရဲ့ခီးစဉ်အပေါ်ကိုဝေဖန်တဲ့တွေမျိုးမျိုးရှိခဲ့တယ်လို့သူပြောဆိုခဲ့တဲ့မိန့်ခွန်းတွေစကားတွေဂတိကဝတ်တွေအပေါ်မှာလည်းယုံကြည်ဖို့ခက်ခဲတယ်လို့ဒေသခံတချို့ကထောက်ပြခဲ့ကြပါတယ်ဒီခီးစဉ်အတွင်းနိုင်ငံတော်တိုင်ပင်ခံကတော့ကိုယ့်ကျမကိုဖန်တီးခွင့်ရဖို့ငင်းချင်ရေးကအရေးကြီးတာကြောင့်အလုံးအနေနဲ့ငင်းချင်ရေးရအောင်လှုပ်ဆောင်ဖို့လက်ရှိမျိုးဆက်မှာတာဝန်ရှိတယ်လို့လည်းဖြည့်ဆွက်တိုက်တွန်းခဲ့ပါတယ်လူလာရေးကောင်းဆောင်များစခဲ့တဲ့လုပ်ငန်းကိုပြီးအောင်ပြီးမြောက်အောင်လုပ်ဖို့ဆိုတာကျမတို့မျိုးဆက်မှာတွင်ကျမတို့ပြီးစေချင်ပါတယ်နောင်မျိုးဆက်တွေအတွက်ကျမတို့ထားချက်ပြီးတော့မထားခဲ့ကြပါဘူး။နောင်လာမယ့်မျိုးဆက်တွေအတွက်မှန်ကန်ပြီးတော့ကောင်းမွန်တဲ့အမွေအနှစ်တွေထားပခဲ့ဖို့ဟာလေကျမတို့ကတာဝန်ရှိပါတယ်။ဒါတော့အတိတ်နဲ့ပတ်သက်နေတဲ့တာဝန်အနာဂတ်နဲ့ပတ်သက်နေတဲ့တာဝန်တွေကိုကျမတို့အခုပြစ်ဆုံးပါမှာထိထိရောက်ရောက်အကောင့်ထဲပို့ဖို့ဟာအင်တာမှာအရေးကြီးပါတယ်။ကျမတို့နောင်မျိုးဆက်တွေအတွက်တကယ်ထားပခဲ့ဖို့လုပ်မယ်ဆိုလို့ရှိရင်အခုလောလောဆယ်ငြိမ်းချမ်းရေးဖြစ်စင်မှာအလုံးပါဝင်ဖို့ဟာအင်တာမှာအရေးကြီးပါတယ်ကချင်ပြည်နယ်ဝန်ကြီးချုပ်ဖတ်ကြားပေးခဲ့တဲ့နိုင်ငံတော်သမ္မတဦးဝင်းမြင့်ကပေးပို့တဲ့ဂုဏ်ပြုသဝင်လွှာထဲမှာလည်းငြိမ်းချမ်းရေးလုပ်ငန်းစဉ်ပြီးမြောက်အောင်မြင်နိုင်ရန်အတွက်တိုင်းသားညီကိုမွန်မအားလုံးအတူတကွပါဝင်လှုပ်ဆောင်ပေးဖို့တိုက်တွန်းထားပါတယ်တိုင်းသားလူမျိုးများအားလုံးညှော်လင့်တောင်းတလျက်ရှိသည့်တရားမျှတခြင်းလွတ်လပ်ခြင်းသာတူညီမျှအခွင့်အရေးရှိခြင်းနဲ့ကိုယ့်ချမကိုယ်ဖန်တီးခွင့်ရှိခြင်းဟူသည့်အနစ်သာရများပြည့်ဝသောဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးရည်မှန်းချက်ပန်းတိုင်ကိုအောင်မြင်စွာအကောင့်ထည့်ဖို့ဆောင်ရွက်နိုင်ရန်တိုင်းသားပြည်သူအားလုံးကပြည်ထောင်စုစိတ်ဓာတ်အရင်းခံကစီလုံးညီညွတ်စွာဥမကွယ်စိုက်မပြတ်ထာဝစဉ်ပူပေါင်းလက်တွေ့ဆောင်ရွက်သွားကြရန်ဤနေ့ကျူးနေ့မြခါသမျှတွင်တိုက်တွန်းနိုးစော်လျက်သုံးလွာပြပအပ်ပါသည်82ကြိမ်မြောက်ကချင်ပြည်နယ်နေ့အခမ်းအနားကိုနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်နှင့်အတူပြည်ထောင်စုဝန်ကြီးတွေကချင်ပြည်နယ်ဝန်ကြီးချုပ်နဲ့ဌာနဆိုင်ရာအသီးသီးကကိုယ်စားလှယ်တွေဒေသခံရမိရဖတွေကချင်ပြည်နယ်မှာရှိတဲ့တိုင်းသားမျိုးနွယ်စုဝင်တွေစုစုပေါင်း1000နီးပါးလောက်တက်ရောက်ခဲ့ကြပါတယ်။ကျွန်တော်တို့တက်ရောက်တော့သူကကျွန်တော်တို့ဒီပါတီကိုတီးတန့်ဖိတ်တယ်ခင်ဗျာ။ဖိတ်ပေမဲ့ကျွန်တော်တို့နေရာချထားမှုပါတီကိုနေရာတီးတန့်ချထားပြီးဆွေးနွေးရအောင်မရှိဘူး။ဟိုလူထုတွေ့ဆုံပွဲပုံစံပဲဖြစ်သွားတဲ့အခါကျတော့
လူထုတွေရတယ်မေးပါတယ်တို့တော့အရေးကြီးတဲ့မေးခွန်းများကိုမေးတာကိုကျွန်တော်တို့မတွေ့ရဘူးမိမိပုဂ္ဂိုလ်ရေးမိမိရက်ကွက်မှာဖြစ်နေတဲ့ကိစ္စလေးတွေဒါမျိုးတွေပဲကျွန်တော်တို့ဟိုမေးတော့တွေ့တယ်အဲ့ကတော့အတိအကတော့နိုင်ငံတော်အတိုင်းပြင်ကပုဂ္ဂိုလ်အနေနဲ့သူကတော့အဲနိုင်ငံတော်အရေးဆောင်ရဲ့ဟိုအစိုးရအဲပုဂ္ဂိုလ်ကြီးတူအနေနဲ့လာတယ်လို့ကျွန်တော်တို့မြင်ပေမဲ့လည်းတစ်ဖက်ကနေ NLD ရဲ့ COE လည်းပါကောင်းပါသွားနိုင်တယ်လို့အများအပြားဒီတိုင်းပဲမြင်ပါတယ်ခင်ဗျာကချင်ပြည်နယ်နဲ့အခမ်းအနားမကျင်းပခင်တရက်ကမြို့တော်ခမ်းမမှာကျင်းပတဲ့လူထုတွေ့ဆုံဆွေးနွေးပွဲဟာလည်းတမန်တွေ့ဆုံဆွေးနွေးပွဲအဆင့်သာရှိတယ်လို့လီစုဒူးလေးပါတီကဆိုပါတယ်အဓိကကျွန်တော်ကနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်တဦးလာပြီဆိုရင်အဓိကဒေသခံတွေနဲ့ထိတွေ့နေတဲ့ဒီပါတီတွေတဲ့ကျွန်တော်နိုင်ငံရေးပါတီတွေနဲ့တွေ့ဆုံဖို့တင့်တယ်လို့ကျွန်တော်အနေနဲ့တော့ဒီတိုင်းမြင်ပါတယ်။တို့ဆွေးနွေးတာဒီပြည်내တိုင်းမှာဖြစ်နေတဲ့ပြည်သူများရဲ့စားဝတ်နေရေးဆိုင်ရာကိစ္စများအခက်အခဲများနဲ့အဲဒေတာလမ်းပတ်ဆက်တွေရေးဆိုင်ရာပြည်내အတွင်းမှာဖြစ်ပေါ်နေတဲ့ကိစ္စများကိုမေးမြန်းပြီးတော့ဒါဖြေရှင်းပေးတင်တယ်လို့ကျွန်တော်မြင်နေတော့ဒါကျွန်တော်တဦးတယောက်ရဲ့အမြင်ကိုတင်ပြချင်တယ်ခင်ဗျ။ကျမဘီစီသွားပြီဖြစ်တဲ့ကချင်ပြည်နယ်နဲ့အခမ်းအနားကိုကြည်ကြည်လက်ရှိမြန်မာနိုင်ငံရဲ့အနေချားကိုပဲကြည်ကြည် NLD အစိုးရရဲ့လှုပ်ဆောင်မှုတွေကိုပဲကြည်ကြည်နိုင်ငံတော်အတိုင်ပင်ခံရဲ့မိန့်ခွန်းထဲမှာပြောကြားခဲ့တဲ့ကုကျမကိုဖန်တီးခွင့်ရရှိရေးငြိမ်းချမ်းရေးဖရယ်ပြောင်စုတည်ဆောက်နိုင်ရေးဆိုတဲ့အချက်တွေဟာမဖြစ်နိုင်သေးဘူးလို့ဆိုပါတယ်ကချင်ပြည်နယ်အစစ်မှာစစ်မှန်တဲ့ကိုပိုင်ပြထန်ခွင့်ဖက်ဒရယ်ဒီမိုကရေစီစနစ်ရှိပြီလားဆိုရခါကချင်ပြည်နယ်နဲ့ကိုချစ်ရင်တည်တာတော့ဗောနော်ကချင်ပြည်နယ်နဲ့ချင်းပပူအတွက်ကကိုလူမျိုးတွေကိုပြည်နယ်သူပြည်နယ်သားတွေလူလူလားလားချင်းပတဲ့ဟာမဟုတ်ဘူးကချင်ပြည်နယ်အစွေရအစင်တင်တို့မှာတခါရက်ပြည်တဲ့ဟာပြည်ထောင်စုအစွေရကပြန်မဲ့လုခိုင်းတဲ့ဟာတွေခွင့်ပြုတဲ့ဟာတွေရှိတော့ကချင်ပြည်နယ်မှာဘာမှဆုံးဖြတ်ပိုင်ခွင့်မရှိဘူးခင်ဗျားတို့လုချင်တိုင်းလုလို့မရဘူးကျွန်တော်တို့ပြည်ထောင်စုပဲလုလို့ရတယ်ဘို့ကတဲ့ထိန်ချုပ်ကဆိုအရန်တိတာတော့ဘောဒီမှာရှိအချင်းချင်းအပြင်လုတင်တော့မလို့ကချင်ပြည်နယ်နဲ့မှာယုံပိကရတမန်တော့ဒါကချင်ပြည်နယ်ကိုလေးစားရရောက်တယ်ဒါကြောင့်ပြည်နယ်တွေမှာလုတ်ပိုင်ခွင့်အပြေအဝရှိတဲ့ကိုပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဟာမလွယ်ကူသေးဘူးလို့ပြောဆိုထောက်ပြနေကြပါတယ်ရှင်ဖက်ဒရယ်ကိုတွားမဆူလို့ရှင်တက်ဆိုင်ရာပြည်နယ်မှာရှိတဲ့ပြည်သူလူထုရဲ့လူလားချက်ကိုလုတ်ဆောင်ရမယ်ဆိုတဲ့ခါသူရှိရတော့ခြုံပြမပြောရမယ်ဆိုတော့တကယ့်ကိုကိုပိုင်ပြဋ္ဌာန်းပိုင်ခွင့်ကအပြေအဝမပြောနဲ့လုံးဝကိုမရှိတဲ့ခါအားလုံးကကချင်ပြည်နယ်နဲ့ချင်းပါတာကိုကြည့်ရင်ပြည်ထောင်စုကလည်းပဲဆုံးဖြတ်တာသူတို့လူချင်းတဲ့လူငန်းတွေပဲလုတ်သွားတဲ့ဟာတွေ့ရှိရတာပေါ့နော်